လူဖြစ်ရသောလေခဏသာကိုနဲ့အတူရှိနေစမှာကိုချစ်ခင်ပါသည်ခွဲခွာသွားတဲ့အခါလွမ်းဆွတ်တတိယပါသည်ပြေဆုံးသွားတဲ့အခါနှမျောတတရှိပါသည်စာလံခန်းကြီးရှစ်အခန်းငယ်လေးလူသည်အဘယ်သို့သောသူဖြစ်၍ကိုတော်သည်အောက်မေ့တော်မူရသည်။လူသားသည်အဘယ်သို့သောသူဖြစ်၍အကြည်အရှုကြွလာတော်မူရသည်။လူဖြစ်ဖို့မလွယ်ဘူးဆိုတာကတော့ဖန်ဆင်းရှင်ကိုယုံကြည်သောကျွန်တော်တို့ခရစ်ယာန်ဘာသာဝင်များသာမကကဘာပေါ်ရှိမြည်တိဘာသာကိုကိုးကွယ်သူမဆိုရုပ်စွာအစုံဘယ်ဘာသာကိုမှမကိုးကွယ်သူကအစရှင်းရှင်းလင်းလင်းလက်ခံထားသောအမှန်တရားတစ်ခုပါဒီလောက်ဖြစ်ရတာခက်ခဲတော့လူဆိုတာကိုဖြစ်လာရတော့အခိုက်အတန့်ခဏလေးတီးတီးကြကြပြောရရင်အနည်း80 80ထက်ပိုဖို့ခက်ခဲလာတော့အချိန်ကလေးမှာတန်အောင်ဘလို့နေရမလဲဆိုတဲ့မိကွန်းကတော့တော်တော်ခက်ခဲသည့်မိကွန်းပင်ဖြစ်ပါလိမ့်မည်ကျွန်တော်အသက်50အရွယ်လူကြီးတွေအတွက်အဲ့ဒီမိကွန်းရဲ့အဖြေကိုရှာဖို့အတွက်တော်တော်နောက်ကျနေဘူးဖြေနိုင်တော့လေထို့ထက်10နှစ်အနည်း20ကြီးသောထင်ရှားသောပုဂ္ဂိုလ်အချို့ပင်လျင်ဤမိကွန်း၏အဖြေကိုရှာဖို့စိတ်မကူးပဲရသမျှသောလောကစည်းစိမ်ရတူတို့ကိုခံစားရင်ထပ်၍လူချင်းသောစည်းစိမ်ဥစ္စာအာနာတို့နောက်ကိုကောက်ကောက်ပါအောင်လိုက်နေကြရင်မိမိဥစ္စာတည်မြဲဖို့အရေးတရားတော်နိလန်းတာမကမတရားတော်နိလန်းတွေကိုရှာဖွေပြီးအချိန်တွေကုန်ဆုံးနေကြသည်ကိုတွေ့ရပြန်တော့တင်ချမ်းသာယူဖို့ကောင်းလာသလိုခြောက်ချဖို့လည်းကောင်းလာပါတယ်လူအမျိုးမျိုးပုံစံအမျိုးမျိုးနံပါတ်1လူနေတဲ့သူလူဤတဘာဝမှာကိလေသာအစေးတွေနဲ့လူနေတတ်တော်တဘာဝပါမိမိကိုယ်တိုင်ကိလေသာအစေးများနဲ့လူကြံ့နေုံသာမကသူတစ်ပါးကိုလည်းလူကြံ့စေတတ်သူအဲ့ဒီလိုလူကလူနေတဲ့လူနံပါတ်2လောင်နေတဲ့လူမိုးမမြင်လေမမြင်ဘဝင်လေဟတ်လို့ငါနဲ့မှန်တက်နေတဲ့လူအဲ့ဒီလိုလူကလောင်နေတဲ့လူလောဘဒေါသမောဟမိတောက်လောင်နေသူနံပါတ်3လွဲနေတဲ့သူအမှန်ကိုအမှားကိုအမှန်လို့ယူဆကလွဲမားတဲ့အတ္တနဲ့အသက်ရှင်နေထိုင်နေသူအဲ့လိုလူကလွဲနေတဲ့သူလွဲတကအလွဲဆုံးအမှားကတော့တမန်တရားနဲ့လွဲမားဆိုအသက်ရှင်နေသူယုံကြည်သူများအားတမန်တရားနဲ့လွဲအောင်သင်ကြားပို့ချပေးနေတော့သူများကဲစာရေးသူစာဖတ်သူတို့ကတော့ဘလို့လူတွေလဲကျွန်တော်ကြပြတစ်ပုဒ်ဖော်ပြပါရစေကိုနဲ့အတူရှိနေစဉ်မှာကိုချစ်ခင်ပါစေခွဲခွာသွားတဲ့အခါကိုလွမ်းဆွတ်တတိယပါသည်တည်ဆုံးသွားတဲ့အခါကိုနှမျောတတရှိပါသည်ထိုကြပြသည်ဆရာတော်တဦးဤကြပြဖြစ်သည်စာရေးသူနှစ်တစ်ဖြင့်ယူသုံးလိုက်ခြင်းဖြစ်ပါသည်ဘာကြောင့်နှစ်တရတယ်လဲဆိုရင်ထိုကြပြသည်တဘာဝတဘောဓမ္မတဘောအတက်ဝင်ပြီးဘဝတစ်ခုလုံးအတွက်ဘလို့နေထိုင်ရင်တတညွန်ပြထားသောကြောင့်ဖြစ်သည်ကြပြားဤပထမပိုင်းကိုဒီစကြဖတ်ကြည့်ပါကိုနဲ့အတူရှိနေစဉ်ကိုချစ်ခင်ပါစေအတူတူနေကြတူချင်းကိုအလိုနေရင်ချစ်ခင်ဖို့ဆိုဒီမှာလွယ်ဒီကိစ္စမဟုတ်ပါအပဲကြောင့်ဆိုတော့အတူတူနေရတော့ကြောင့်မိမိအသက်ရှင်မှုအတွင်းတိအစင်းတိဖြစ်နေတော့ကြောင့်ဖြစ်သည်ကိုနဲ့အတူရှိနေသူတွေကိုချစ်ခင်ဖို့ကတော့စိတ်ရင်းကောင်းပြီးအများကိုကူညီတတ်သူဖြစ်ဖို့လိုသည်လူတွေကိုစာနာနားလဲခွန့်လွတ်တတ်ပြီးအပြစ်မမြင်အပြစ်မတင်တတ်သူမျိုးဖြစ်ဖို့လိုသည်ကိုယ့်အပေါ်အပြစ်တင်အပြစ်မြင်ပြီးရန်စကားပြောလာခဲ့လျင်လဲပြုံးလေးနဲ့တီးခံခွန့်လွတ်တတ်သူမျိုးဖြစ်ဖို့လို၏ခွဲခွာသွားတဲ့အခါကိုလွမ်းဆွတ်တတိယပါသည်မိမိကိုချစ်ခင်သူတွေများလာအောင်အသက်ရှင်တတ်ပါသည်ထိုကဲ့သို့အသက်ရှင်သူများနဲ့ခွဲခွာသွားသောအခါလွမ်းဆွတ်စရာတွေအမြဲကျန်နေတတ်ပါသည်တယောက်နဲ့တယောက်နေအကြာကြီးနေပြီးကမှခွဲခွာသွား၍လွမ်းစရာမရှိလျင်လွမ်းဆွတ်တတိယစရာအကြောင်းမရှိဒဇိန်တွေလိုပဲစုံတွေ့ပြီးဒဇိန်တွေလိုပဲခွဲခွာသွားကြမည်ဆိုရင်ဘယ်မှာလွမ်းမဲ့သူရှိတော့မည်နည်းခွဲခွာသွားလို့မှကိုလွမ်းမဲ့သူတယောက်မှမရှိဘူးဆိုရင်ကြေကွဲဖို့ကောင်းပါသည်ဒါပဲဖြစ်ဖြစ်ကိုနဲ့နေသူတွေကိုလွမ်းဆွတ်တတိယအောင်နေထိုင်တင်ပါ၏တည်ဆုံးသွားတဲ့အခါကိုနှမျောတတရှိပါသည်မတော်တဆလူလောကကြီးကအလင်းစလိုထွက်ခွာသွားရလို့သူများထက်အလင်းတည်ဆုံးသွားရပါကကိုနှမျောတတမြည်သူတယောက်မှမရှိလျင်ရင်ညာစရာကောင်းပါလိမ့်မည်ဒီလူတည်သွားတာကောင်းသည်
လူလောကကြီးဤရှံကုန်မြေလေးတယောက်တွားရှာပေါ်ဟုဝမ်းသာစကားပြောကြမည်ဆိုရင်လူဒီလောကကောင်းကျိုးတည်ဖို့ကဲ့သို့မဟုတ်မှန်တိတာသည်လူလောကကောင်းကျိုးတည်ဖို့ကဲ့သို့ဖြစ်မှသာလျှင်လူအများကထိုသူ၏တန်ဖိုးကိုတည်နာလေပြီးနှမျောတတဖြစ်ကြမည်ဖြစ်ပါသည်ထိုလူမျိုးကွယ်လင်လျင်လူအများကစိတ်ထိခိုက်ကြေကွဲနှမျောတတဝမ်းနည်းကြမည်မှာအသေးချာဖြစ်ပါ၏ထိုကဲ့သို့သောလူမျိုးဖြစ်အောင်ကြိုးစားကြစေခြင်းပါသည်အပြောလွယ်သလောက်အလောက်ခက်ပါသည်ခက်ခဲသောအလုပ်ကိုအောင်မြင်အောင်လုပ်နိုင်ကြသူများဖြစ်ကြပါစေလူဖြစ်ရတော့သူပြီးသားသောကမ္ဘာမြေကြီးအတွက်အသက်ရှင်သူများနံပါတ်1 Albert Einstein ဂျာမနီနိုင်ငံဂူတင်ဘတ်မြို့တူလန်တွင်1888ခုနှစ်မတ်လ14ရက်နေ့တွင်မွေးဖွားခဲ့သည်သူကို Man of the Century 20ရာစု၏စံပြလူသားအဖြစ်သတ်မှတ်ခြင်းခံရသူဖြစ်သည်တခါကဒေးဗစ်ဘန်ဂူရီယန်ကအစ္စရေးသမ္မတအဖြစ်ဆောင်ရွက်ပါရန်အိုင်စတိုင်းကိုကန့်လန့်သည်ဒေးဗစ်ဘန်ဂူရီယန်ဆိုဒီမှာနေရမဟုတ်သူကလည်းအိုင်စတိုင်းကဲ့သို့သိပ္ပံပညာရှင်ဂျူးလူမျိုးတယောက်သမ္မတလုပ်တော်အစ္စရေးနိုင်ငံအတွက်ဂုဏ်ရှိလေစွာဟုတွက်ကကန့်လန့်ခဲ့ခြင်းဖြစ်သည်အိုင်စတိုင်းကဟင်းသမ္မတမလုပ်လို့ပါမိမိတက်ကြွသည့်ကယူပပေတာအုပ်ချုပ်ရေးကိုတူနားမလဲကိုနားမလဲတော့အလုပ်ကိုဝင်လုပ်ခြင်းသည်ဘာအတွက်မှကောင်းခြင်းမဖြစ်ဟုခံယူထားသူတမရရာသူကိုညှင်းပယ်ခဲ့သူဖြစ်ရတော့ကြောင့်လူယိုသည်ရှင်ယိုသည်အဖြစ်လူသားအလုံးကကြီးညိုခဲ့ရပါသည်နံပါတ်1 Norman Betton ကကနေဒါလူမျိုးခွဲစိတ်ဆရာဝန်သူကိုမွေးတာကနေဒါမှာဖြစ်ပြီးသူကွယ်လွန်တာကတရုတ်ပြည်မှာသူမွေးနေ့ကမတ်လ3ရက်1890ခုနှစ်သူတည်ဆုံးချိန်က12ရက်နိုဝင်ဘာ1939ခုနှစ်ဤကမ္ဘာလောကကြီးပေါ်မှာသူနှစ်ပေါင်း49နှစ်တိုင်ပဲအသက်ရှင်နေထိုင်သွားခဲ့သည်အသက်ရှည်တာတိုတာထက်သူဘလို့အသက်ရှင်တယ်လဲဆိုတာလူဘဝရဲ့တန်ဖိုးပင်ဖြစ်ပါသည်သူဖခင်သည်ခရစ်ယာန်ဘုန်းတော်ကြီးမိခင်ကတော့ခရစ်ယာန်တာရဏပြုဆရာမတဦးသူကတော့တရုတ်ပြည်မှာစေကုသခြင်းဖြင့်အသက်ပေးလှုပ်ဆောင်ခဲ့သူဖြစ်ပါသည်ကနေဒါနိုင်ငံသားနော်မန်ဘက်တွန်တရုတ်အမီပင်ရင်တဲ့ကိုတွေ့မဟုတ်ပေမဲ့ကိုအတွက်ပေးဆက်သွားရင်ကိုတူရဲ့ကောင်းပဲမဟုတ်လားလူတယောက်ဒီကိုနိုင်ငံသားမဟုတ်ထို့ပြင်ကိုလူမျိုးလည်းမဟုတ်ကိုအတွေ့အတာကနေပြီးသင်တက်မလားသူ့ဘာလျက်ထိုးတူကိုနိုင်ငံတော်သူရဲ့ကောင်းတယောက်အဖြစ်ချီးမြှင့်ဂုဏ်ပြုထားမှုများမှာကဘာပေါ်တွင်ဖြစ်တောင်ဖြစ်ခဲ့သည့်ကိစ္စတစ်ခုပင်ဖြစ်သည်ထိုမှာနော်မာဘက်တွန်ကနေဒါနိုင်ငံသားခွဲစိတ်ဆရာဝန်ကြီးပင်ဖြစ်ပါသည်နံပါတ်3ဟိုချီမင်1890ပြည့်နှစ်မေလ19ရက်နေ့တွင်မွေးဖွားသူ1969ခုနှစ်စက်တင်ဘာလ2ရက်တွင်ကော်လွန်ခဲ့သူဖြစ်ရာအနည်း80လုံးဘဝနဲ့ရင်ပြီးတွန်းလှန်ခဲ့သူတယောက်ဗီယက်နမ်မိုးကောင်းကင်မှာကျဲပေလွန့်သွားခဲ့ခြင်းပင်ဖြစ်သည်သူ့အကြိုက်ဆုံးအစားအစာကပြောင်းဖူးဆွပြုတ်နဲ့မြက်စားဖို့ပြင်ထားတဲ့ပကံတဲကအစာကိုကောင်းအောင်စားမစားဘဲနဲ့မထိပါနဲ့ဒါချွေတာတတ်တော်မူဝါဒမရအိမ်တော်မှာမနေတာမန်အင်္ဂလိပ်စောက်ကရိုးစင်းသွားနေလေတဲ့အိမ်ကနေရုံးကိုဘာကမှမရှိသူ့စပိန်ကလေးကြောက်ကြက်နင်းကရုံးတက်လေတဲ့စနေနေ့လိုညမျိုးတမရအိမ်တော်မှာရုပ်ရှင်ကြည့်တော့အခါသူတယောက်တည်းမကြည့်ကလေးတွေအလုပ်သမားတွေနဲ့အတူတူကြည့်ကနေတတ်သူအခြေခံကြလိုက်တဲ့ခေါင်းဆောင်တအူပါသူ့မှာဘာမျှပကာသနာမရှိနိုင်လိုမင်းထဲမရှိသူ့ဘဝတစ်ခုလုံးပုံရိပ်ပေသူဒီလိုလူအတွက်ဗီယက်နမ်နိုင်ငံလုံးတည်ဆုံးတဲ့အခါရှိုက်ကြီးတိတ်ငင်ဖြစ်ခဲ့ကြတာမဆန်းပါအခုထက်ထိစေးစိမ်ထားတော့သူ့ရုပ်အလောင်းကိုတန်းစီကာရာပြုခြင်းခံရသူဖြစ်နေလျက်ပါနံပါတ်4 Everduckland 1930ခုနှစ်မွေးဖွားသူ Everduckland ကဂရုတကြီးဤသားတယောက်ဖြစ်သည်2000ခုနှစ်အိန္ဒိယနိုင်ငံ၏17မြောက်သမ္မတ2009ခုနှစ်ဇူလိုင်လ25ရက်နေ့မှာသူသမ္မတတက်တန်းကုန်ဆုံးသွားသည့်အတွက်လက်ဆွဲသက်တာနှလုံးကိုဆွဲကသမ္မတအိမ်တော်မှထွက်ခွာသွားတော့Everduckland၏ပုံရိပ်ကိုသူ့နိုင်ငံသားတွေနဲ့အတူမေးပြောက်ဖို့မစွမ်းတာပါလေတော့လက်ဆွဲသက်တာအိတ်ထဲမှာတူနစ်တက်စွာထည့်ထားသောစာအုပ်သူ့ကိုယ်ပိုင်ငွေကြေးနဲ့ဝယ်ထားခြင်းဖြစ်ကြောင်းလည်းဖတ်ဆင့်စကားဆိုလိုက်ပါသေးသည်Everduckland၏တမရစကားလက်ဆောင်ကတော့ဘာလက်ဆောင်ကိုမှလက်မခံပါနဲ့ဒီဆုံးမစကားကိုသူ့ဖခင်ဂရုတကြီးပြောခဲ့တဲ့အတိုင်းသူသိရှင်ပြခဲ့တာကြောင့်အိန္ဒိယနိုင်ငံသူနိုင်ငံသားများ၏ရင်ဘတ်ထဲမှာအမြဲတမ်းကြည်ညိုစရာဖြစ်ခဲ့ရတာပါအထက်ဖော်ပြပါပုဂ္ဂိုလ်များသည်အတ္တမကြည်သူတကူကောင်းမဆန်တော့သူနောင်လာနောက်သားမျိုးစစ်တများအတွက်
ကောင်းသောမွေများစွာကိုထားခဲ့နိုင်သောပုဂ္ဂိုလ်များဖြစ်ကြသောကြောင့်လူဘဝရတော်လေးခဏလူဖြစ်ရကြနှတ်တော်သူများဖြစ်ကဘာသူကဘာသားများကဘာတီတီမိမိရတော်သူများဖြစ်တမိုင်းဝင်နေခဲ့ကြပါသည်။မာကျမ်းစာထဲတွင်လူဖြစ်ရကြနှတ်တော်သူနံပါတ်1ယောသတ်ဒီအတစ်130ရှိသောအနိစ္စရောက်နေ၏အလောင်းကိုကနှန္တာမျိုးနှင့်ပြင်ဆင်ပြီးလျှင်အေဂုတုပိဤတလား၌ထားကြလေ၏ကပ္ပဦးကျမ်းခန်းကြီး9အငယ်26ယောသတ်၏ဘဝတစ်လျှောက်လုံးကိုကြည်လျင်လူဖြစ်ရကြနှတ်သောအသက်တာပင်ဖြစ်သည်အကြောင်းမှာမိမိအသက်တာအားဖြင့်မိမိလူမျိုးမိမိနိုင်ငံမိမိဖျားအတွက်ဘုံတော်ထင်ရှားအောင်အသက်ရှင်ခဲ့သူဖြစ်ပါသည်သူဘဝ၏အဓိကတော့ခြင်းမှာသာဝရဖျားသည်ယောသတ်ဘက်မှရှိတော်မူသဖြင့်သူသည်အကြံထမ်းမြောက်တတ်၏ပြူလီယာနှင့်အောင်စီတော်မူကြောင်းကိုသူတခင်လည်းသိမြင်၏ကပ္ပဦးကျမ်းခန်းကြီး39အငယ်1မှ3ဖျားသူဘက်မှရှိနေရခြင်းမှာသူတစ်လျှောက်လုံးဖျားမကြိုက်တာမလုပ်ခဲ့တော့ကြောင်းဖြစ်သည်လူဖြစ်ရကြမနဲ့တော်သူနံပါတ်1ယေဟောယမင်းယေဟောယသည်အသက်30နှစ်ရှိသောနန်းထိုင်၍ယေရုရှလင်မြို့၌ရှစ်နှစ်ဆိုးဆန့်ပြီးမှအဘယ်သူမျှမနှမျောပဲတည်သွား၏တကြိုတော်လဲရှင်ဘုရင်တို့တင်ကြိုင်း၌မတကြကြ621အငယ်20ယေဟောယမင်းသည်မင်းကျင့်တရားနှင့်အညီတိုင်းသူပြည်သားများကိုမအုပ်ချုပ်ကိုယ်ထက်သာ၍ကောင်းသောညီရင်တို့ကိုတတ်ခြင်း621ပြည်သူလူထုသည်သူအားဖြင့်ကြီးစွာသောဘေးဒုက္ခကြောက်ရောက်ခဲ့အောင်သိရှင်ခဲ့သောကြောင့်သူတည်ဆုံးတဲ့အခါဘယ်သူမှမနှမျောပဲတည်သွားခဲ့ရသည်ဤကိုလူဆိုသောအဖွဲ့အစည်းမှအာနာလူတူမြေယာလူတူတယံဇာတလူတူစာနာရိခလူတူအချိန်လူတူသူတစ်ပါး၏အိမ်မက်များစွာကိုဖြစ်စီသူငြိမ်းချမ်းရေးကိုလူရည်သူများသူတို့အားလုံးလောကကြီးတွေကလွတ်မြောက်သွားလျင်အဘယ်သူမျှမနှမျောပဲတည်သွားရမှဧကံမုတ်ချပါလူဖြစ်ရတော့ခဏလေးအတွင်းလူပီသားစွာဖျားချမှတ်ထားသောတရားတော်နှင့်အသက်ရှင်ခဲ့သူမိသူမဆိုလူဖြစ်ရကြနှက်ရောက်တာမကလူတိုင်းရဲ့ရင်ဘတ်ထဲမှာသူတို့အားလုံးတည်ဆုံးပြောက်ွယ်သွားခြင်းဘယ်တော့မှမရှိနိုင်တော့ပါသူတည်သည်သို့တော့အသက်တင်ညာသူစာများလဲအာဘာဒယရှင်နေပါ၏အသက်တင်ညာသူလုတ်အားလဲများစွာပြည်မြင်ပါ၏အသက်တင်ညာသူစကားလဲနားတဲ့အစဉ်ကြားနေပါ၏အသက်တင်ညာသူဟန်များလဲမြင့်ဝါထင်ထင်မြင်နေပါ၏အော်သူတည်တော်လဲသူရုပ်တွင်ဒီထာဝရတည်ရရှိပါ၏လူဘဝအသက်ရှင်စဉ်ခဏအတွင်းဘုရားဘုန်းထင်ရှားသောယုံကြည်သူခရစ်ယာန်များဖြစ်ရန်စန္ဒပြုရင်ဝေငှခြင်းကိုညီကုံချလိုက်ပါသည်ဤဆောင်ပါကိုတိခါတော်ရဆရာစောထွန်းထွန်းလေးရေးသားသောအလုံးသားများအတွက်မေတ္တာစာများစာအုပ်မှကောက်နှုတ်တင်ပြပါသည်နာတော်တာဆင်ရသူပေါင်းထာဝရဘုရားသခင်ထံမှညီသက်ဝမ်းမြောက်ခြင်းကိုခံစားရပါစေ။